မင်္ဂလာညချမ်းပါရှင်ဒီကနေ့ဩဂတ်လ17ရက်ည9နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးချင်ပါတယ်ရှင်အခုတင်ဆက်ပေးသွားမယ့်သတင်းတွေကတော့မီတာ1200အကွာဝေးရှိပြစ်မှတ်ကိုအသွဲလိုက်ပြစ်ခတ်နိုင်တဲ့တာဝေးပြစ်လက်နက်ကြီးဒုံးပြန်ကို PDF ကထုတ်လုပ်အောင်မြင်တဲ့သတင်းအခောက်ရွှေတကြက်သား25သိန်းကျော်ရောက်ရှိပြီးအမေရိကန်ဒေါ်လာ2950ကျပ်ဈေးပေါက်နေတဲ့သတင်းရန်ကုန်အပဝင်မြို့ကြီးတွေမှာအင်တာနက်လိုင်းနှေးကွေးမှုနဲ့မကြာခဏပြတ်တောက်မှုတွေဆက်လက်ဖြစ်ပေါ်နေတဲ့သတင်းနဲ့တူဘန်စီမာကအကောင်းဆုံးပါလို့ရီယယ်ရုဥရောပစူပါဖလားစုခုအပြီးအန်ဆယ်လော့တီကပြောတဲ့သတင်းအစရှိရဲ့ပြည်တွင်းသတင်းနဲ့အားကစားသတင်းကိုတင်ဆက်ပေးသွားမှာပါရှင်။တာဝေးပြစ်လက်နက်ကြီးဒုံးပြန် PDF ကထုတ်လုပ်အောင်မြင်တဲ့သတင်းနဲ့စားလိုက်ချင်ပါတယ်။မီတာ1200အကွာဝေးရှိပြစ်မှတ်ကိုထိရောက်စွာအသွဲလိုက်ပြစ်ခတ်နိုင်တဲ့တာဝေးပြစ်လက်နက်ကြီးကိုထုတ်လုပ်အောင်မြင်ခဲ့ကြောင်းဒုံးပြန်လော်ကယ် PDF တာဝန်ရှိသူကမီစမာကိုပြောပါရယ်အသွဲလိုက်ဖြစ်စေတချက်ချင်းဖြစ်စေချိန်ညှိပြစ်ခတ်နိုင်ပြီးတော့နည်းပညာအစင်မြင့်တင်မှုတွေပြုလုပ်ထားတဲ့ဒုံးပြန်ပြည်သူ့ကာကွယ်တပ်ဖွဲ့ရဲ့တတရမြောက်တာဝေးပြစ်လက်နက်ကြီးကိုမနေ့ကဩဂတ်လ10ရက်နေ့မှာအပိသက်စမ်းသပ်ထုတ်လုပ်အောင်မြင်ခဲ့တာဖြစ်ပါရယ်ကျွန်တော်တို့မှာကလက်နက်ကြီးပဲအားကိုးစရာရှိတယ်ဒီဘက်မှာကလက်နက်ငယ်အနေနဲ့အားလုံးစုံစုံလင်းလင်းမရှိကြသေးဘူးလက်နက်ကြီးနဲ့ကြဘာပဲဖြစ်ဖြစ်အန္တရာယ်ကင်းစွာအလုပ်လုပ်နိုင်တယ်ကျွန်တော်တို့တပ်သားတွေအတွက်အန္တရာယ်လည်းမဖြစ်ဘူးအသာစီးကပဲပြစ်လို့ရတယ်အဲ့တော့ကျွန်တော်တို့ကလက်နက်ကြီးကိုပို့ပြီးတော့ထုတ်ဖြစ်တယ်ဒါနဲ့ဆိုရင်အသွဲလိုက်တာဝေးပြစ်တွေထုတ်တာသုံးစုံရှိပါပြီလို့ဒုံးပြန်လော့ကယ် PDF ခေါင်းဆောင်ကိုဒုံးပြန်ကမီစမာကိုပြောပါတယ်အခုတကြိမ်စမ်းသပ်အောင်မြင်ခဲ့တဲ့ဒုံးပြန် PDF ရဲ့တာဝေးပြစ်လက်နက်ကြီးဟာအရင်ထုတ်လုပ်ခဲ့တဲ့လက်နက်ကြီးတွေထက်နည်းပညာပိုမိုအဆင်မြင့်တင်မှုတွေပြုလုပ်ထားကြောင်းသိရပါဗျ။ပြစ်ခတ်မှုတွေပြုလုပ်ရမှာတကြိမ်တည်း6လုံးထိအသွဲလိုက်ပြစ်ခတ်နိုင်မှာဖြစ်ပြီးအသွဲလိုက်ပြစ်ခတ်ဖို့မလိုအပ်ရင်လည်းတစ်ချက်ချင်းစီပြစ်ခတ်နိုင်စေဖို့ခလုတ်တွေနဲ့ထိန်းချုပ်ထားတာပါ။အဆိုပါတာဝေးပြစ်လက်နက်ကြီးကို short time နည်းနဲ့ပြစ်ခတ်မှာဖြစ်ပြီးမီတာ1200အကွာဝေးထိရောက်ရှိနိုင်မှာဖြစ်ပြီးတော့ကားပေါ်မှာတက်ဆင်ပြီးရွေလျားပြစ်ခတ်မှုတွေပြုလုပ်နိုင်ဖို့အတွက်လည်းထပ်မံစီစဉ်ထားတယ်လို့သိရပါဗျ။လက်နက်ကြီးတွေကိုထုတ်လို့ရမှာဒုံးပြန် PDF ကအပြင်တန်ထဲပစ္စည်းတွေထက်တန်သားနဲ့ခန်းနိုင်ရည်အားပိုမိုကောင်းမွန်တဲ့အကြမ်းဖက်စစ်တပ်ပိုင်းမိုင်းတဲတာဝါတိုင်းတွေရဲ့တန်ထဲတွေကိုသာအဓိကအသုံးပြုထုတ်လုပ်နေတာဖြစ်ပါတယ်ရှင်။မြဘာမြမပြည်တွင်းမှာရွှေနဲ့အမေရိကန်ဒေါ်လာဈေးနှုန်းနဲ့တန်ဖိုးစံချိန်တင်ထိုးတက်နေတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်ပြည်တွင်းစီးပွားရေးဈေးကွက်မှာအကယ်ဒမီမီးလင်းရွှေတစ်ကြက်သားလင်ငွေကျပ်25သိန်းကျော်ဒီကနေ့ရောက်ရှိသွားပြီဖြစ်ပြီးအမေရိကန်ဒေါ်လာမှာလည်း2950ကျပ်ဈေးပေါက်နေတယ်လို့ဈေးကွက်အတွင်းကစုံစမ်းသိရှိရပါတယ်ဒီနေ့ဈေးဖွင့်တာငွေဈေးကဒေါ်လာ2680ကျပ်နဲ့ဈေးဖွင့်တယ်ဈေးကွက်ဖွင့်ပြီးတာနဲ့ဒေါ်လာဈေးကတဖြည်းဖြည်းတက်လာတာအခုဒေါ်လာကို2900နဲ့2950ကျပ်ဈေးပေါက်နေတယ်မနေ့ကလည်းဈေးတွေကတက်လိုက်ကျလိုက်နဲ့ဈေးကွက်မငြိမ်ဘူးဒီနေ့လဲအသက်ကျန်းနဲ့ပြောရမယ်ဈေးကနိုင်ပိုင်းအတွင်းကိုတက်နေတာလို့ရန်ကုန်မြို့ကဒေါ်လာဝယ်ရောင်းလက်နက်ကြီးတိုင်းတူကပြောပါရယ်အလားတူပဲရွှေဈေးကွက်မှာလဲကမ္ဘာရွှေဈေးတည်ငြိမ်ပေမဲ့လဲမြမရွှေဈေးမှာတော့ဩဂတ်လ17ရက်နေ့မိုးလဲ 10:45 မိနစ်ချိန်မှာ16ပဲရီအကယ်ဒမီမီးလင်းရွှေတက်ကြသားလင်ငွေကျပ်25,000ကျပ်ကိုရောက်ရှိသွားပြီဖြစ်ကြောင်းသိရှိရပါရယ်
ရွှေကဈေးဖွင့်တာက24သိန်း9000လောက်နဲ့ဈေးစားဖွင့်တယ်။တကယ်တိတိဆိုင်ဆိုင်ဝယ်မယ်ဆိုရင်25သိန်းအထက်မှာဈေးပေးဝယ်ရတယ်။ဝယ်လက်တဦးကတကြက်တောင်25သိန်း1000နဲ့9ပိုင်းဝယ်သွားတယ်။ကိုလိုချင်ဈေးပို့ပေးဝယ်ရင်ရမယ်။လိုချင်တိုင်းလည်းမရဘူး။အခုကဈေးကပြည့်တဲ့ဖြစ်ဖြစ်စဉ်စောင့်တက်ဖြစ်ဖြစ်ပြန်ကြာဖြစ်နေတာလို့ပြည်တွင်းရွှေကုန်တဲ့တဦးကပြောကြောင်းခေတ္တရဲ့သတင်းတက်မှာဖော်ပြထားပါတယ်။လက်ရှိဈေးကွက်မှာရွှေနဲ့ဒေါ်လာဝယ်လို့အားသာရှိပြီးတော့ရောင်းလို့သူနဲ့ပါကြောင်းအချင်းချင်းချိတ်ဆက်ရောင်းဝယ်ကြကြောင်းဈေးကွက်အတွင်းကစုံစမ်းသိရှိရပါတယ်ရှင်။ရန်ကုန်အပါဝင်မြို့ကြီးတွေမှာအင်တာနက်လိုင်းနှိမ့်ကွင်းမှုနဲ့မကြာခဏပြတ်တောက်မှုတွေဒီကနေ့ဩဂတ်လ17ရက်နေ့မွန်းလွဲပိုင်းသတင်းမေးမြန်းတဲ့အချိန်ထိဆက်လက်ဖြစ်ပေါ်နေဆဲဖြစ်ကြောင်းမြို့ခံနေစီကသိရပါတယ်။ရန်ကုန်မန္တလေးနေပြည်တော်ကြိုက်ထုံနဲ့ဒဝဲအပါဝင်မြို့ကြီးတွေမှာမနေ့ကဩဂတ်လ10ရက်ညပိုင်းအချိန်ကစတင်ပြီးတော့အင်တာနက်လိုင်းနှိမ့်ကွင်းမှုနဲ့မကြာခဏပြတ်တောက်မှုတွေဖြစ်ပေါ်ခဲ့တာပါလိုင်းကကောင်းလိုက်မကောင်းလိုက်ဖြစ်နေတာခဏခဏပဲနိုင်ဝက်ကြအောင်ကြားလိုက်ပြန်တက်လိုက်နဲ့ဒီနေ့ထိပဲလိုင်းကြရင် Facebook တောင်ဝင်မရတော့ဘူးလို့ရန်ကုန်မြို့ခံတပ်ဦးကပြောပါတယ်လက်ရှိအချိန်ထိအင်တာနက်လိုင်းတွေပြန်လည်ကောင်းမွန်မှုမရှိသေးတဲ့အတွက်အင်တာနက်အသုံးပြုပြီးတော့ online စနစ်နဲ့လုပ်ငန်းဆောင်ရွက်နေကြသူတွေမှာအဆင်မပြေမှုတွေဖြစ်ပေါ်နေပါတယ်။စဖြစ်ကလေးက3ထားမိတာ10နာရီ17နာရီလောက်ထင်းနေတော်တော်ကိုအဆင်မပြေတာစဖြစ်တုန်းကဆို reset ချလိုက် power off လိုက်ပြန်ဖွင့်လိုက်နဲ့မထူဘူး။ line ကဆုတ်ပြတ်နေတာအခုထိပဲတညလုံးလဲဘာမှတုံးမရဘူး။ YouTube ဆိုဝင်လို့တောင်မရဘူး။ video က loading တောင်မပြဘူး။ညဘက်တွေ online learning လုပ်ရတာသဘောကျတော့ညကဆိုတော်တော်အခက်တွေ့တယ်ဒီနေ့တနအိတိ line ကမကောင်းသေးဘူးလို့ရန်ကုန်မြို့တောင်တကုံမြို့နယ်နေသူတဦးကပြောပါရယ်အခုလို internet line နှိမ့်ကွင်းမှုဖြစ်ပေါ်ရတာဟာပြည်တွင်းမှာအသုံးပြုတဲ့ပင်လယ်ရေအောက် internet fiber ဆက်ကြောင်းကြီးတစ်ခုမှာအပြစ်ဖြစ်ပေါ်ပြီးတော့အရန် fiber line တွေကတဆင့်ပြန်လည်မျှဝေနေတာကြောင့်အခုလို internet line နှိမ့်ကွင်းမှုတွေဖြစ်ပေါ်နေတာဖြစ်တယ်လို့ BBC မြန်မာပိုင်းသတင်းမှာဖော်ပြထားပါရယ် Wi-Fi ကပြတ်တောင်းနဲ့အဆင်မပြေဘူးညကလေးကပဲအင်တာနက်ရောနှိမ့်နေတယ်လို့မြို့ခံတအုပ်ကအင်တာနက်လိုင်းနှိမ့်ကွင်းမှုနဲ့မကြာခဏပြတ်တောက်မှုတွေကြောင့်အဆင်မပြေဖြစ်ရပုံကိုပြောပြပါရစေ။စစ်ကောင်စီဟာအာဏာသိမ်းယူပြီးနောက်ရန်ကုန်မန္တလေးအပအဝင်နိုင်ငံတော်မှအင်တာနက်ပြတ်တောက်မှုတွေရှိခဲ့ပြီးစကိုင်းတိုင်းနဲ့မကွေးတိုင်းအတွင်းမှာရှိတဲ့စစ်ကောင်စီတပ်ကိုခုခံတော်လှန်မှုအားကောင်းတဲ့ဒေသတွေမှာအင်တာနက်လိုင်းနဲ့ဖုန်းလိုင်းတွေကိုအခုချိန်ထိဖြတ်တောက်ထားဆဲဖြစ်ပါရရှင်။အကစားဖက်မှာတော့ဘန်စီမာကအကောင်းဆုံးမှာလို့ရီယက်တို့ဥရောပစူပါဖလားဆုတ်ခုပြီးအန်ဆယ်လော့တီကပြောတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။ရီယက်မက်ဒရစ်နီးပြကာလော့စ်အန်ဆယ်လော့တီကတိုက်စစ်မှုကာရင်ဘန်စီမာဟာလက်ရှိချိန်မှာကမ္ဘာအကောင်းဆုံးကစားသမားဖြစ်တယ်ဆိုတာတန်တရားဖြစ်စရာမရှိဘူးလို့ France Fact ကိုအနိုင်ယူကဥရောပစူပါဖလားဆုတ်ခုပြီးပြောဆိုလိုက်ပါတယ်။ဒေးဗစ်အာလာဘာနဲ့ကာရင်ဘန်စီမာတို့ရဲ့တွင်းကိုးတွေနဲ့ရီယယ်မက်ဒရစ်ကအိုင်းထရန့်ဖရန့်ဖတ်ကိုနှစ်ဂိုးဂိုးမရှိနဲ့အနိုင်ရရှိပြီးဗုဒ္ဓဟူးနေ့က၅ချိန်မြောက်ဥရောပစူပါဖလား UEFA စူပါကပ်ကိုဆုတ်ခူးနိုင်ခဲ့ပါတယ်။အထူးသဖြင့်ပထမပိုင်းအတွင်းမှာဖရန့်ဖတ်အသင်းဟာရီယယ်ကိုအန်ရယ်ပေးနိုင်ခဲ့ပေမဲ့ရီယယ်ရဲ့အတွေ့အကြုံနဲ့တဦးချင်းအရေးအသွေးကပြိုင်ဘက်အသင်းတွေကိုမကြာခဏဆုတ်သလိုဖျက်ဆီးပြနိုင်ခဲ့ပြီးဒါကပဲ2021-2020ချန်ပီယံလိဖလားကိုစုခူးစေခဲ့ပြီးဖြစ်ပါတယ်။ဒါဟာလွယ်ကူတဲ့ပွဲတော့မဟုတ်ပါဘူး။သူတို့တွေဟာပထမပိုင်းကိုထိမ့်ကင်ထားခဲ့ပေမဲ့ကျွန်တော်တို့ဂိုးသွင်းနိုင်ခဲ့ပြီးနောက်မှာတော့ကောင်းကောင်းထိမ့်ချုပ်နိုင်ခဲ့တယ်လို့ရီယယ်မက်ဒရစ်အသင်းနှစ်ပြကာလော့စ်အန်ဆယ်လော့တီက Movie Star TV ကိုပြောခဲ့ပါတယ်။ရာသီအစမှာအသင်းကတရားရာခိုင်နှုန်းအသင့်ရှိနေပြီလို့ခမားမမျှော်လင့်ထားနိုင်ပေမဲ့ကျွန်တော်တို့အနိုင်ရခဲ့ပြီးရာသီကိုကောင်းကောင်းစတင်နိုင်ခဲ့တယ်ဒီထက်ပိုကောင်းတဲ့ရလက်တွေရလာအောင်ကူညီပေးနိုင်တယ်လို့နိုင်ပွဲတွေကကစားသမားတွေကိုလှုံ့ဆော်ပေးနိုင်တယ်လို့ယုံကြည်တယ်။ရာဦးဂွန်ဇာလက်ထက်တကိုးပိုသွင်းခဲ့တဲ့ပြင်သစ်ဝါရင်တိုက်စစ်မှုဘန်စီမာအတွက်အထူးအမတ်ရစရာညနေခင်းတစ်ခုပါပဲ။သူဟာရီယက်ကလပ်အတွက် 324 ဂိုးအထိသွင်းယူလာနိုင်ခဲ့ပြီးရာဦးကိုကျော်ဖြတ်ကကလပ်သမိုင်းတစ်လျှောက်ဒုတိယဂိုးသွင်းအများဆုံးကစားသမားဖြစ်လာခဲ့တာကြောင့်ပါသူရှိမှာတော့ခရစ်စတီယာနိုရိုနယ်ဒိုဂိုး450တဦးသာရှိပါတော့တယ်။ဟုတ်ပါတယ်ဒီအခိုက်အတန့်မှာသူဟာကျွန်တော်တို့အတွက်အရေးပါဆုံးကစားသမားဖြစ်တယ်လို့သူကကမ္ဘာစွမ်းဆောင်ရေးအကောင်းဆုံးကစားသမားပါ။ကာရင်ဟာဖိုင်နယ်မှာဂိုးမသွင်းနိုင်ခဲ့ရင်တော့ချန်ပီယံလစ်ဖလားရဖို့တကယ်ကိုအရေးပါတယ်။မန်စီးတီး၊ချယ်ဆီးနဲ့ PSG တို့နဲ့ရင်ဆိုင်ရာမှာသူ၃ဂိုးသွင်းယူနိုင်ခဲ့လို့ဖိုင်နယ်ကိုကစားခဲ့ရတာပါ။သူကကျွန်တော်တို့အတွက်အရန်အရေးပါတယ်။သူကလက်ရှိချိန်မှာအကောင်းဆုံးဖြစ်တယ်ဆိုတာတန်တရားဖြစ်စရာမလိုပါဘူးလို့အသင်းကောင်းဆောင်ဘန်စီမာနဲ့ပတ်သက်လို့သတင်းစာရှင်းလင်းပွဲမှာအန်ဆယ်လော့တီကပြောပါရယ်
အခုသူဘလွန်ဒီအော်ဆုအတွက်ရတဲ့နေပြီလားဒီအတွက်တန်တရားဖြစ်နေသလားကျွန်တော်အတွက်တော့မရှိပါဘူးလို့အန်ဆယ်လော့တီကထည့်သွင်းပြောဆိုခဲ့ပါတယ်မေဇမရဲ့ဩဂတ်လ17ရက်ည9နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်မြန်မာပြည်သူတွေဘေးရန်နဲ့ပေါင်းကကင်းဝေးကြပါစေရှင်